ว่าเลยอุบิดาบ่เนาะอุบิดาเนี่ยก็หัวเต็มมณิกะทะชิ้นปวยเลดิซะซะโดเลยหัวอเมนะส่งขึ้นไปได้แต่แม้แล้วกูก็ทะชิ้นไม่สู้ได้ไปแม้เลยดาเป็ดตะดิตะขันเนาะบ่เนาะเส้นบ่มาแต่แม้อกุโลမျိုးดิก็ได้เส้นน่ะมาดาปรายดาบ่เนาะสิทธิ์ติก็อกุไรดาโหลงเนี่ยตุริยองเนี่ยบ่เนาะอกุโลเนี่ยละยอกโหช่อเปียกวินย่าละเลยอะมาเจตุตินเนี่ยมณิกะมาอุบิดาพ้องเสร็จละแล้วดิเนี่ยเสียงไล่ตองมาอะมาโหช่วยไล่ตาบ่ช่วยไ
ဟိုကိုယ်လည်းဒါလက်တွဲခေါ်ပေးရဆိုမနေ့ကဥပဒေဖုံးဆက်လာတော့တမိတို့လို့ရှိရပေါ့နော်အကူအညီပေးပါအောင်လဲဆိုတော့အဲ့ဒါတင်ဒီနေ့ဒါရောက်ပြေးပြစ်တာပါရှင်ဟုတ်တခြားကိုယ်လည်းလင်းစင်လာတယ်မှာတော့တင်းဟိုရက်ကမအားလို့လေခေါ်တော့ခေါ်တယ်နည်းနည်းလေးဝေးတဲ့နေရာလေးဖြစ်နေလို့တင်းမလိုက်ဖြစ်လိုက်တာပါအဲ့ဒီနေ့ကတော့ဟိုဥပဒေကိုယ်တိုင်လည်းဆက်လာတာရဲ့ပေါ့နော်ဟိုငါလည်
လို့ကျင့်တော်မဲ့အချိန်မှာကိုကိုဘိတ်ကလည်းဖြစ်သွားတယ်ဆိုတော့ဟိုပြီးတော့လေဒီကြားထဲမှာလည်းကိုကလည်းဓာတ်ရုပ်အာယုံမဆိုင်နိုင်ကိုအလုံးနဲ့ကိုအရန်ရှုံနေတော့လေတခြင်းနောက်ဆုံးပြောရရင်အိမ်မှာတခြင်းနားထောင်နေတော့ကိုမရဘူးအဲ့ဒါဆိုတော့ကိုလည်းဒီလိုပဲကာလာဝေးမှာဆိုတော့လည်းမှားလဲကိုဟိုတိခံပြီးတိခံပြီးတော့ကိုအားပေးနေတဲ့ပိတ်တဲ့တွေရှိနေတော့ဟိုကိုမှားလဲဘာမှမဖြစ်ဘူးပေါ့နော်ကိုအားရှိတယ်ဒါပေမဲ့ဒါကလည်းတင်းကုန်းနဲ့ပတ်သက်လို့ပေါ့တင်းရအရန်ဟိုကိုကိုကိုဒါအဆိုတော်ကြီးကကျမဆိုရက်ပါတယ်ဆိုပြီးတော့တင်းဆိုတာမဟုတ်ဘူးပေါ့နော်ဒါကိုချစ်တဲ့ပိတ်တဲ့တွေကွာဟိုအခုချိန်ထိပေါ့နော်ဒါမနစ်ကမှတခြင်းစာဆိုလာကြတယ်ဒါတင်ဒီအလုပ်လေးနဲ့ပေါ့နော်ဒါကိုယ့်ရဲ့အသက်မွေးဝမ်းကြောင်းအတွက်ကိုမိသားစုအတွက်ဟိုယက်တိလာတဲ့ပုံမှာဒါတခြင်းလေးဆိုပြီးရောဒါအတင်းပေါ့နော်ဒီထမင်းရှင်ဖြစ်ခရရတဲ့ဘယ်လိုပြောရမလဲဒါဘာပဲပြောပေါ့နော်ဒီတခြင်းလေးပုံမှာလေကိုရှင့်မြတ်နိုးတဲ့ပေါ့နော်ပြောရမယ်ဆိုရရမရရတင်းကအလေးမထားတာမဟုတ်ဘူးပေါ့ဒါပေမဲ့အချိန်မရှိတော့တင်းအတန်လဲဟိုမစစ်ဘူးပါဘူးတခါမှအခုချိန်ထိနောက်ဆုံးတခြင်းဆိုရင်တော့တင်းနှုတ်မရှိဘူးကိုကတော့ကိုလေးဘယ်လိုပြောရမလဲကီးမှန်ချင်းမမှန်ချင်းနဲ့ကိုနားအောင်လေကိုရရဲဆိုပြီးတော့အဲ့လိုမျိုးပေါ့နော်ဆိုကြတာစပြီးတော့ဆိုတော့ဆိုရင်တင်း3 5ဘက်မှာစဆိုတော့နှုတ်လုံးဝမရှိဘူးဟိုအတန်စစ်ချိန်လည်းမရဘူးကီးပုံမှာတိုက်ချိန်လည်းမရဘူးပေါ့နော်အဲ့တော့ကို့အတန်ကဘယ်တချင်းနဲ့လိုက်ဖက်မလဲပေါ့နော်ပြီးတော့ဒီကီးဝင်ကီးထွက်တွေမှာတင်းအများကြီးလိုအပ်ပါသေးတယ်အဲဒါပေမဲ့ခုနကပြောလို့ပေါ့ဒါမိနစ်တုန်းကသက်တိုက်ပေါ့နော်ဒါဒီဟာလေးနဲ့တချင်းဆိုတဲ့ပွဲလေးမှာတင်းပစံလေးရတယ်အနုပညာချင်းလေးရတာလေးနဲ့ကို့မိသားစုရဲ့လိုအပ်ချက်အဲ့ဒီဟာမိနစ်တုန်းကတင်းတချင်းဆိုလို့ရတယ်အနုပညာချင်းလေးနဲ့ဟိုရတဲ့ဥစ္စာလေးကိုတင်းဒါပေါ့နော်ဟိုထုတ်ဖို့မပြောပြရသေးဘူးပိဋကကြီးကိုဘာလို့မပြောပြရသေးလဲဆိုတော့ကိုဗစ်ဒုတိယဝင်လာတဲ့အချိန်မှာတင်းအစီအစဉ်လေးရှိရပေါ့နော်ဒါမိနစ်တုန်းကတချင်းဆိုလို့ရတယ်အနုပညာလေးတွေနဲ့တင်းဘဝမှာကုမိပါအတွက်လုပ်ပေးထားတာလေးရှိရဟိုအဲ့ဒါလည်းခုနကပြောသလိုပေါ့ပိဋကတွေကိုလည်းတင်းသိစေချင်တာရဲ့ပေါ့နော်မချပြရသေးပါဘူးဒါပေမဲ့ဒီကိုဗစ်လေးပြီးရင်တော့တင်းအဲ့ဒါလေးတခုတော့ချပြဖို့ရှိပါတယ်ဟုတ်အစိုးလိုက်တော့တော့အဆိုလိုင်းရတော့မဟုတ်ပါဘူးအမကလေဒါဒါပေမဲ့ကိုကိုနိုင်လေဒါတခြင်းလေးဝယ်ဆိုဖို့ပေါ့နော်ဆုံးတော့ဆုံးပြထားရဲဒါပေမဲ့သင်အများကြီးတော့ဒါစူးစမ်းရအောင်မယ်လေ့လာရအောင်မယ်ပြီးတော့ဒီတခြင်းအပိုင်းမှာကိုအတန်နဲ့လိုက်မဲ့တခြင်းမျိုးပြီးတော့ရင်ကိုကဘယ်ကီးနဲ့ဘလို့အဆင်ပြေမလဲကိုအတန်လည်းအများကြီးဆေးရအောင်မယ်အများကြီးပါပဲကိုမတွေ့ရသေးဘူးအဲ့လိုဆရာရင်းနဲ့လေအဲ့ဒါဆိုတော့ဒါဟိုစိုးပုံစုံနီးပေါ့နော်တခြင်းဆိုတာလေအတန်ကောင်းနေလို့လည်းမရဘူးဟိုစိုးတတ်ဖို့လိုတာပေါ့သင်တို့ကြတော့တခြင်းကိုမစိုးတတ်သေးတာဒါတကယ်ပါကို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 လည်းသိတယ်ဒါပေမဲ့ဘာပြောမနစ်မှာကိုပေးတဲ့အားပေးတဲ့ပိတ်သက်တွေရှိနေသူကြီးကိုဟိုအားရနေတဲ့အများကြီးရတယ်လို့စင်မောကနေခုချိန်ထိခဲနဲ့လည်းမောက်ခံရဘူးပေါ့ခဲနဲ့လည်းမောက်ခံရသေးဘူးပြီးတော့ကိုဆိုပြီးတော့ရင်ဘလောက်ပဲလွယ်လဲဘလောက်ပဲဝါပဲပြအောက်ကပိတ်သက်ကနောက်တစ်ပုတ်နောက်တစ်ပုတ်ထထတောင်းနေပေါ့နော်အဲ့ဒီအတန်လေးကိုပဲဒါကိုဘာပဲပြကိုတွေအားသေးလေးဖြစ်နေရဆိုတော့ဒါကြောင့်သာအသင်းဒီဟိုဘာပဲပြောပြောအသင်းအစင်အရန်ကြောက်တယ်အဲ့တော့ခါကြရင်အောက်မှာတချင်းရနေတော့အပေါ်ရောက်သွားရင်လေဘလို့ပြောရမလဲမေးတာလို့အဲ့လိုတချို့ဟာလေးမျိုးလေးရှိတတ်တယ်အဲအဲ့လိုမျိုးလေးတွေဆိုတော့ဒါဘာပဲပြောကိုယ်ကိုအားပေးနေရဲ့ပိတ်သက်တွေရှိနေလို့ဒါအတင်းဒီအခုချိန်မှာဒီလိုနေရာမျိုးမှာပေါ့နော်ဟိုရက်တည်နိုင်ပြရဒါကြောင့်လည်းပေါ့နော်အတင်းဘလို့ပဲဖြစ်ဖြစ်ဒါအစိုးလိုက်မှာအတင်းအတွက်ဟိုဒါကျေးဇူးရှင်ပါပဲဒါဒီအတွက်နဲ့ပေါ့နော်ကိုယ့်ရဲ့နုပညာလေးနဲ့ကိုဒါထမင်းစားခဲ့ရတယ်ကိုမိသားစုတွေတချို့ဟာလေးပြောင်းလဲရလေးရှိရတဲ့အဲ့ကြောင့်ဒီတချို့သချင်းဆိုဝင်ရတာလေးကိုလည်းဒါအတင်းကျေးဇူးတင်တယ်ပေါ့ဟုတ်ဟုတ်ကဲ့ပါဟုတ်ပါပါအဲသူတို့ရေလေဒါမိသားစုနဲ့လေဘာပဲဖြစ်ဖြစ်ဘက်ပါရတဲ့အချိန်မှာဟိုရင်တော့ဆိုအသင်းတို့ပြောမှုရလေကျုံနဲ့သူတွေတွေ့တဲ့ခါကြလို့ရှိရင်လူနာတယောက်ကဟာယောဂပို့ပူးသွားလို့ဒါတချို့တွေဆိုရင်ဟိုနည်းနည်းအပြစ်ပြောတာလေးရှိရပေါ့နော်ဒါအသင်းတို့အသင်းကရင်တော့လည်းပြောမှုရပေါ့နော်ဒါပေမဲ့သူတို့အဲ့လိုပြစ်ပြောနေမဲ့အစားဘယ်သူမှတော့ဒါမျိုးဖြစ်ချင်းကြဘူးပေါ့နော်လူတွေကအဝိုင်းဝင်းပြီးတော့အားပေးကြမယ်ပေါ့နော်ဒါနောက်တနေရကိုတက်နိုင်တာလေးပေါ့ဒါအသင်းကိုဘာပဲဖြစ်ဖြစ်ပေါ့ဟိုသူတို့အခုလိုမျိုးပေါ့နော်ဟိုဒီမှာအများကြီးရက်တွေအကြာကြီးနေလာပြီးတော့ဒါမျိုးလေးလာပြောပြီးခွေးကြရရဲ့သူတို့ကိုကြည့်ပြီးရဲ့ဆိုတော့ဘာပဲဖြစ်ဖြစ်အားလုံးပဲ fighting ပေါ့နော်ဟိုအာဆရာမငယ်ဦးပေါ့အဲ့ဒါလေးပြောချင်တာပါရှင်ဟုတ်